လူငယ်မျိုးဆက်သစ်သားသားသူနာမျိုးတွေလူငယ်ကျန်းမာရေးဝန်ထမ်းတွေအနေနဲ့အရင်းဖို့အသက်ကံဒီလူကိုနီးမဲ့လမ်းမဲ့ဆနစ်တကျလှုပ်ဆောင်တတ်ဖို့နဲ့အစင်းမြင့်အသက်ကံဒီနန်းတွေကိုဒီတက်မကသစ်စီနားတဲ့ဖို့လိုအပ်တယ်လို့အငိမ့်စားပါမောခဒေါက်တာဦးသိန်းညွန့်ကပြောပါတယ်။ဇူလိုင်လ၄ရက်နေ့ကညာကုံမြို့သူနာမျိုးတက္ကသိုလ်မှာပြုလုပ်ခဲ့တဲ့လူငယ်ကျန်းမာရေးပညာပေးဟောပွဲမှာဒေါက်တာဦးသိန်းညွန့်ကအခုလိုသတိပေးပြောကြားခဲ့တာပါ။ဒီအတက်ကြရဲစီပီအာပေါ့နော်သမီးအဲစီပီအာမှာအပိုင်းနှစ်ပိုင်းရှိတယ်ပထမပိုင်းဒုတိယပိုင်းပေါ့အများနားလည်အောင်ပြောရင်ပထမပိုင်းလို့ခေါ်တယ် basic life support ဆိုတာကနိုင်ငံတကာမှာဆရာဝန်တွေကသူနာပြုတွေကကျန်းမာရေးဝန်ထမ်းတွေရောအပြင်ကလူတွေပါလုတ်တက်ပါတယ်အဲဒါကြောင့်ဒီမှာဆရာတို့ရှိနေတဲ့လူတွေကသူနာပြုတန်တန်းလူတွေတာဘွားတန်တန်းလူတွေဆိုတော့ဒါမဖြစ်မနေတည်တဲ့နယ်ဆိုယူဆပြီးတော့အဲ့ဒါကိုဆရာအဓိကလာသင်ပေးတာပါနောက်တစ်ဆင့်ကတော့ advance ပေါ့အစ်မြင့်အစ်မြင့်ကလည်းဒီမှာသူနာပြုတွေဆိုတော့အစ်မြင့်ကိုလည်းတည်ထားတာပိုကောင်းတယ်ပေါ့အဲ့ဒါကြောင့်ဆရာအခုလုတ်နေတာကတော့ဒီနေ့လာတင်လာတော့အဲ့ဒီနောက်ခုတလုံးဒီကထားတာပေါ့အဲ့ဒီမှာတော့ BLS ကိုအဓိကထားပြီးတော့စာတွေ့ရောလက်တွေ့ရောတင်လဲတင်သွားတယ်ဗီဒီယိုလေးတွေလည်းပြတယ်ကိုယ်တိုင်လည်းကိုယ်တိုင်လည်းလုတ်ကလေးတွေလည်းကိုယ်တိုင်လုတ်ပြီးတော့ဆရာတင်ပြပေးပါပါတယ်ဒါအမြင်အရင်မောအတက်ကနီးလွင်ကိုနိုင်ငံတော်ရဲ့မျိုးဆက်သစ်သူနာမျိုးသင်တန်းသူသင်တန်းသားတွေကိုလက်ဆင့်ကပြန်လဲတင်ကြပေးသွားဖို့ရှိတယ်လို့ရန်ကုန်မြို့ဘုံအမျိုးသမီးဆင်းရုံကြီးကသူနာမျိုးဆရာမကြီးဒေါ်ဂယ်ရီကပြောပါတယ်ဖြစ်ပါတယ်ဆရာကြီးဒီတိမျိုးဆိုတာအလွန်နာမည်ကြီးတဲ့ဆရာကြီးလည်းဖြစ်ပါတယ်ဆရာကြီးကပြောပြတဲ့ဒီ CBR ဆိုတဲ့ဟာကတော်တော်ကိုကောင်းတဲ့အစီအစဉ်လေးတစ်ခုဖြစ်ပါတယ်နောက်နောက်ဒီပြောပြလို့ကျွန်တော်တို့မှာပုံလေးလေးရဲ့ဟာလေးတွေအများကြီးသိရှိရပါတယ်နောက်နောက်လူငယ်လေးတွေကလေးတွေကိုသင်တန်းသူသင်တန်းသားတွေကိုကျွန်တော်တို့ရဲ့နောက်လာနောက်သားတွေကိုသူ့လိုမျိုးပဲ CBR ဆိုတဲ့ဘုံမျိုးကောင်းကောင်းမွန်မွန်သင်ပေးဖို့ကျွန်တော်ခံထားပါတယ်ကျွန်တော်တို့အဲ့လိုသူနာပြူသားဖာတင်နန်းသူတင်နန်းသားတွေအားလုံးလည်းအခုလိုဆရာကြီးတင်းညွတ်ပြောသလိုပဲကျမတို့ကလေးတွေကိုဒီလို CPR နဲ့ပတ်သက်တဲ့မျိုးလည်းအများကြီးတင်ကြပေးဖို့ပံ့ပိုးဖို့ကျွန်မရှိပါတယ်။လူငယ်မျိုးဆက်တဲ့သားဖာသူနာပြူတင်နန်းသူတင်နန်းသားတွေအနေနဲ့အရင်းပေါ်အသက်ကနီးလန်းတွေကိုဆနစ်တကျတက်မြောက်ဖို့အတွက်လူငယ်ကျမရဲ့ပညာပေးဟောပြောပွဲကိုမြန်မာနိုင်ငံသူနာပြူသားဖာအသင်းကဒေါက်တာတွေနဲ့ပူးပေါင်းပြုလုပ်ခဲ့တာဖြစ်ပါတယ်ခင်ဗျာ။